အားလုံးပဲမင်္ဂလာပါခင်ဗျာအဲ့တော့ကျွန်တော်တို့ညီကိုတွေဒီလိုမျိုးအဲဆုံဆုံလင်းလင်းနဲ့အဲဆုံဆုံလင်းလင်းဆိုပေမဲ့ကျွန်တော်တို့အကူတယောက်တော့မရှိတော့ဘူးပေါ့ရင်တော့ကျွန်တော်တို့တိုးထဲမှာတွေ့ခဲ့ရတဲ့၅ရောင်ပြည့်တဲ့ဟန်ဟောင်တော့မဟုတ်တော့ဘူးဒါပေမဲ့ကျွန်တော်တို့ရင်ထဲမှာတော့မျက်နှာရှိနေတယ်ဘာဖြစ်ဖြစ်အဲ့တော့ကျွန်တော်တို့ညီကိုတွေအဲတော်လိုင်းအကြောင်းအရာဆုံဆုံလင်းလင်းနဲ့ဒီလိုမျိုးစကားဝိုင်းအနေနဲ့မပြောပြတာကြာပြီအဲ့တော့ဒီနေ့မှာအဲ့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့အဲစကားလေးပြောတော်တယ်မအတူတူနေခဲ့ကြတယ်ကိုကတော့အင်္ကာကြိုရောက်နေတယ်ပြောချင်နေရလဲကြာပြီခြေအောင်နောက်ပြစ်နေဟုတ်ကဲ့ပါအဲ့တော့ခုလေးတန်းကျော်ဆက်လိုက်ပါကျွန်တော်တို့အဲဒေါ်လာရေးခု3နှစ်ကျော်ကာလမှာအရင်လွန်ခဲ့တဲ့2နှစ်လောက်ကကျွန်တော်တို့စုံပြစ်တယ်ကျွန်တော်တို့ဆိုတော့ကျွန်တော်နဲ့ခုလေးတို့ကတော့အဲလက်တွဲခဲ့တာနှစ်များစွာကြာပြီအဲ့တော့ဒီကြားထဲမှာတွေ့ကြုံခဲ့ရတဲ့ဖြစ်တန်းခဲ့ရတဲ့အဖွဲ့နဲ့ပတ်သက်တာတွေဒေါ်လာရေးမှာအပြည်ပြည်မှာတွေ့ကြုံခဲ့ရတာတွေတခြားရဲဝန်းမှာဒေါ်လာရေးလုပ်ရင်းနဲ့တွေ့ကြုံခံစားရတာတွေဒါမျိုးလေးတွေကိုကျွန်တော်တို့အပြည်ပါပြည်သူတွေဒေါ်လာပြည်သူတွေစီကိုသတင်းစကားပေါင်းမှာဖြစ်ပါတယ်အဲ့တော့ဦးလေးပဲစပြီးတော့ပြောပါဦးအခုတို့ကတော်လိုင်းရေးအကြောင်းဆိုတာထက်ဟာငါးပေါက်အကြောင်းပြောချင်တာပေါ့နော်အဓိကတော့တော်လိုင်းရေးအကြောင်းကတော့အခုတို့ရှိမှာတော်လိုင်းလူပညာလေးအငိတ်ဓိကလည်းကမ်ပိန်းတွေမှာတက်နိုင်တဲ့လောက်ပါဝင်နေဒါလည်းအခုတို့ဥတ္တချက်သေးတဲ့ဘွင့်လောက်ပါနန်းစည်းလောက်ပါပဲဒီကြားထဲမှာတော့ဟာငါးပေါက်ဒီနေ့အားလုံးခဏစိတ်အနာပေးရပေါ့နော်အနာပေးရတယ်ကိုဝိုင်းကျော်ကြီးရဲဘော်ရဲဘက်ကြီးတယောက်မရှိတော့တဲ့အချိန်လေးဖြစ်တယ်အချိန်ကြိုက်မှာအခုတို့ဝမ်းကျော်나ယူပြပြချင်းမှာတန်းပွဲကတန်းပွဲကဒီလိုတွေ့ကြုံနေရတော့ရှေ့မှာကိုရုပ်ဘွဲမှာဆိုလို့ရှိရင်တိုးကျော်ရှိမယ်အဲဖခင်ဆုံးသွားတဲ့အချိန်မှာတိုးကျော်ပွဲကလာမျိုးရှိမယ်အဲဝမ်းကျော်ကတော့အဲ့တပူကျန်းတာပေါ့အမေ나ယူကိုပြစ်ထားပြီးတော့သွားကဝမ်းကျော်ကဟာငါကောင်ပွဲပဲပေါ့နော်အဲ့လိုမျိုးတွေရှိတယ်နောက်ကိုရု၄ယောက်ကျန်တဲ့ညီကိုကျန်ခဲ့တဲ့၄ယောက်တပိုင်းနဲ့ကြုံရတာတော့အဖွဲထဲမှာရဲဘော်ရဲဘက်ဖြစ်တယ်ကိုဝမ်းကျော်ကြီးဆုံးဆုံးပြီးချင်းကိုလိုပွဲသွားကားတာဆိုတော့အဲ့ဒီမှာစိတ်ဟိုပင်ပန်းလာတာရှိတယ်တော်လိုင်းကာလာလည်းဖြစ်နေတယ်ပြန်လာတော့လေကိုတို့ခိုက်တက်ဟိုထပ်ပြီးတော့စိတ်ပင်ပန်းစရာတွေရှိတဲ့ခါကျတော့ကိုတို့ဒီလိုစကားဝိုင်းမဟုတ်ဘူးဘာလူပညာမှမလုပ်ဖြစ်တာအခုတလနီးနီးဖြစ်ပြီအခုကိုတို့ညီကို၄ယောက်တိုင်ပင်ပြီးတော့ငါတို့ပြည်သူတွေရောဟာမကောင်အကြောင်းစကားနည်းနည်းပြောမယ်တော်လိုင်းအကြောင်းတွေလည်းပါမှာပေါ့နော်ဒါပေမဲ့ဒီချိန်မှာတော်လိုင်းအကြောင်းကတော့အားလုံးမြို့သိမ်းတိုက်ပွဲတွေဆင်နွှဲနေတာမြင်ရတယ်အားတက်စရာကြီးရှိလာတဲ့အခါမှာကိုလိုဟာငါးကောင်အနေနဲ့ပို့လို့ဖို့အတွက်စကားဝိုင်းနေတော့စကားရည်တော့ပြောပြတာဟုတ်ကဲ့ဘယ်လောက်ဒီစိတ်တော်ကလည်းရောက်လဲဆိုတော့အဲကိုလိုဟာငါးကောင်အနေနဲ့ဒီထိုးနှက်ခံနေတဲ့အချိန်ပေါ့နော်အဲဒီကုတလောအားလုံးနဲ့တည်ပါတယ်အဲ့အချိန်မှာကိုကဘာသတင်းကြားလဲဆိုတော့ကိုကကိုမိဘတွေကိုပြစ်ထားခဲ့တာကြားပြီးကိုဖေစုကဘုန်းကြီးဝတ်ကြီးနဲ့ဒီဓာတ်နဲ့ဝယ်ခုတ်ခံအထိအဲ့ချိန်မှာကိုကြားရတဲ့အတွက်ကိုကပို့ပြီးတော့စိတ်ဖြစ်စီမှုလုံးဝများသွားများသွားတော့ကိုဘာမှလည်းမလုပ်ဘူးလိုင်းကိုလည်းဘာမှမတင်ပြခဲ့ဘူးเนาะအဲ့ဒါတွေလည်းအများကြီးရှိတော့ကိုကတို့အတားကြီးကတိုက်ဆိုင်ဘူးလားဘယ်လိုတိုက်ဆိုင်မှုပါတကယ်ကတော့ဟိုပါပေါ့ဒီတော်လိုင်းကာလမှာဟိုကျွန်တော်ကိုတို့လည်းလူတွေဆိုတော့ဟိုအမားတော့ရှိမယ်လူကအမားတော့ရှိမယ်ဒါပေမဲ့ဟိုဝေဖန်ထောက်ပြတာရှိမယ်အဲဝေဖန်အပြစ်တင်တာရှိမယ်ဝေဖန်ရှုတ်ချတာတွေရှိတဲ့အခါကျတော့ဒီကြားထဲမှာတော့ဒါအပြစ်တော့မဟုတ်ဘူးသူတို့လည်းအပြစ်မပြောဘူးသူကြောင့်မှပြောဘူးလေဘာသာကောင်ကြောင့်ပဲပြောချင်တာဒါပေမဲ့စိတ်တော့အခုလိုထိခိုက်ကြတာပေါ့ဒါပေါ့ဒါပေါ့ဟုတ်ဝေဖန်မှုမခံနိုင်ဘာလို့မှမလုပ်တာအကောင်းဆုံးပါပဲဟုတ်တယ်ဘာလို့လဲဒါကျွန်တော်အဖွဲ့ခံရတာပေါ့နော်ဟုတ်တယ်ဘယ်ကျွန်တော်အဖွဲ့ဘလို့ပြပြဝေဖန်မှာလဲဂရုတစ်ခုဖြစ်ပြီဆိုရင်ဝေဖန်ကြမယ့်လူရှိတယ်ချစ်ကြမယ်လူရှိတယ်ဝေဖန်ပေးကြမယ်လူရှိတယ်ဒါကိုတက်စင်ပြောသလိုပေါ့အများတန်းတော့လက်ခုပ်ကြည့်တာကြီးပဲဟိုဟာခံချင်လို့မရဘူးဝေဖန်တော့ဆဲနဲ့ထူတာလည်းခံရမယ်လေးခွနဲ့ပြစ်တာလည်းခံရတယ်အဲတကူတော့ရှိတယ်အခုဆိုပြန်လဲပြီးတော့ကျွန်တော်တို့အားကားတော့ဒီလိုရမုံဝင်ပွဲပြီးပြန်ကောက်တော့တော်တော်အရှင်ပြန်ယူရမှာပေါ့ဘာကြောင့်အရှင်ပြန်ယူရမလဲလို့မေးအဲကျွန်တော်ဒီရောက်နေတဲ့နေရာဒေသပေါ့အဲကိုတက်စင်ပြောသလိုပဲကိုရောက်နေတဲ့မြေကြီးရဲ့အပြော့အမာကိုသိရမယ်ဆိုလိုပဲအခုချိန်မှာကျွန်တော်တို့ကပြောတော့မယ်အခုပွဲပြန်ကားတော့လို့ဆိုရင်ကျွန်တော်တို့ဘယ်နေရာကိုဘလို့ဘလို့နေရာကိုဘလို့ဘယ်နေရာကိုဘလို့ဒါတွေကိုတင်ပြလိုက်ပြီတင်ပြလိုက်ပြီဖြစ်တဲ့အတွက်ကျွန်တော်တို့တကယ်ပွဲကားလို့ဆိုရင်ဒီသူများနိုင်ငံရဲ့ဥပဒေနဲ့လွတ်ပါမလားပြန်ကြည့်ရတော့မယ်ဗျာကျွန်တော်တို့ကတော့ဟုတ်တယ်ကိုယ်နိုင်ငံအတွက်လုပ်ပေမဲ့သူများနိုင်ငံရဲ့ဥပဒေထဲမှာဒီပြဋ္ဌာန်းချက်တွေပါတဲ့အတွက်ကျွန်တော်တို့ကပို့ပြီးတော့နည်းနည်းကြက်သေးသွားရပေါ့ဗျာ
เออดีแล้วเว้ยပြောကျင်တာပါတချို့ကတော့မသိဘူးဗောဝေယံတချို့ကတော့ကိုတို့ပွဲဖြောပြပွဲတွေကဆုံးတော့ဒီလောက်ခက်ခဲလားဆိုတာတချို့ကတော့ဟိုကိုတို့မိကွန်းနေထုတ်တဲ့အခါမှာတကယ်လည်းမသိလို့မေးတာသိရင်တော့တော်လိုင်းညီကွန်မောင်မားတွေဖြစ်တဲ့အတွက်မမေးတော့ဘူးလို့ထင်ပါတယ်အဲခက်ခဲတာဗောကိုတို့ဒီသူတို့ရဲ့ဥပဒေမှာဆုံးတော့ကိုတို့ပါမစ်တင်တဲ့ဟာကိုတို့ဟာငါးကောင်တော်လိုင်းရံပုံငွေပွဲဆိုပြီးတင်ရတာမဟုတ်ဘူးအဲကလေးတငယ်ဆောက်ရှောက်ရေးဆစ်ဖေးရှောင်းတို့မဟုတ်အခုဖုန်းချောင်းရံပုံငွေဆိုတို့ထိုင်းဖုန်းချောင်းရံပုံငွေဆိုတော့ဒီလိုကတာတွေရှိတာဟုတ်အဲ့ဒီခါမှာတော့ကိုရုကအနေနဲ့လူရဲများတော့တပွဲမှာဆိုလူ2000ကျော်3000နေနေရှိတယ်ဆိုတော့လူတယောက်လေဟိုရုံဝင်ကြီးကိုတို့ကတိနေတာဟုတ်ထိုင်းရဲတွေကကိုရုကနှစ်ညဖြော်ပြီးတင်ဆက်တာပေါ့နော်အဲ့ဒီဘွဲကဆိုလို့ရှိရင်ပထမတစ်ညထဲမှာလူ2000 3000ရုံကြီးကပြည့်ဘက်ခုနှစ်သိန်းပေါ့နော်ဘက်ခုနှစ်သိန်းလောက်ရတယ်အဲ့ဘွဲကအဲ့ဒီလိုပြည့်နေတဲ့အခါမှာရဲတွေကကားတွေနဲ့ချက်ချင်းရောက်လာဟိုဘက်မှာတိုက်ဆိုင်ဆိုင်ဟိုဘက်မှာထိုင်းပွဲတပွဲရှိတယ်ချိုးပွဲရှိတယ်အဲအဲ့ဒီမှာလူကအခမဲ့ပျော်ပြင်းနေတာကိုသူတို့ထိုင်းနေရာတိတ်မရှိဘူးသူတို့စီမှာလူနေရချင်းอ่ะကိုတို့စီမှာလူများနေလို့လဲထင်းထင်းမှာပေါ့ဒါမှမဟုတ်ဆုံးတော့လူငါတို့စီမှာရုံဝင်ကြီးနေနဲ့ကနေတာဒီကောင်တွေဘာကောင်တွေမို့လို့ဒီလောက်လူတွေများနေရလဲမြန်မာတွေရောဘာလို့လာကြည့်တာလဲဆိုတော့ကားဟိုင်နဲ့ဝင်လာတဲ့အခါမှာကိုတို့ပွဲကိုချက်ချင်းရပ်လိုက်ရတယ်အဲကိုတို့ကပါမစ်က12နာရီအတိရအဲ့ဒါကိုကိုတို့စေနာကြီးကြော်လောက်ထဲကကိုတို့တချင်းနေစုံနေရုံပဲရှိစေနာကြီးအတိမှာပြတာစေနာကြီးအေးစေနာကြီးအတိမှာပြတာကို7နာရီကျော်ပိုးလိုက်ရနေစ7နာရီခွဲကနေ7နာရီခွဲပဲရှိနေတယ်အခုမှရုံဝင်လာတဲ့လူကအခုပွဲပြီးပြီလို့ပြင်ညာလိုက်ရဝင်ရလာနေတဲ့လူတွေကဒါပေမဲ့ဟိုကိုတို့ရပ်လိုက်ရတယ်ပေါ့နော်ရပ်လိုက်ရတယ်ဒါပေမဲ့ကန်ကောင်းသွားတာပွဲပါမတင်တာကဒီဖုံးချောင်းရံမုံကြီးထိုင်းဖုံးချောင်းရံမုံကြီးဒီထိုင်းဖုံးကြီးကိုလေကိုတို့ဆုံးတော့ဒီတော်လိုက်ပြော်ပြီးပွဲပြော်ပြီးနေရင်းနဲ့ရတယ်ဘက်9သိန်းလောက်တည်းကဒီဖုံးချောင်းအတွက်ဆိုပြီးတော့2-3သိန်းရပေးထားရတယ်။ဒါအဲ့ဒီဓာမှာကိုတို့ကလုံချုံတာ။ဟာဒါတို့ဒီရံပုံငွေပွဲကတာပဲဖုံး။ဒါပေမဲ့တို့တိတာပေါ့ကွာ။ဟိုဒိုင်းဆိုးရလည်းတိမှာပေါ့။ဒါပေမဲ့လျှော်ပေးတာပေါ့ဆိုတော့ကလို့တို့အခက်ခဲရှိတာကိုပြောပြတာပေါ့။ဒါလေး။ဟုတ်ကဲ့ပါ။အခက်ခဲပြီးဖြစ်တာ။ဒါကတော့လက်ကပြောနေတယ်။ဟုတ်ကဲ့တော်လိုင်းချောင်းမပြောဘူးဆိုရင်ဒါတော်လိုင်းချောင်းပြောနေတယ်။အဲ့ဒီပွဲကဟိုဘယ်လိုလဲဆိုတော့ဒီဟိုပြုတ်တော့ပြီတို့ဟိုထိုင်းဖုံးကြီးပေါ့နော်။ထိုင်းဆရာတော်ကအဲ့ဒီမှာဆိုလို့ရှိရင်လည်းတော်တော်လေးကိုကိုယ့်ရုံကြီးမှုများတယ်ဟိုပေါက်ရောက်တဲ့သဘောတော့ရှိတယ်ပေါ့နော်ဒီထိုင်းကအာနာပိုင်နေဆိုလို့ရှိရင်လည်းသူတပည့်ဒိုက်ကာတွေပေါ့နော်ဟိုဟိုမြန်မာလိုပြောမယ်ဆိုရင်တပည့်ဒိုက်ကာအရင်နေပေါ့တီတူပွဲတပည့်ကျတော့ဒီဆရာတော်ကြီးလုပ်တယ်ဆိုလို့ရှိရင်သူတို့ကစောကမတက်ရဲဘူးအဲ့တော့ဆရာတော်ကြီးကလည်းသူနဲ့ဟိုလာတွေ့တယ်ဒါလို့ဟိုဒါတော့ထိုင်းလိုပြောတာပေါ့နော်မိုက်ခန်းခန်းခေါင်းပါဒါဒါတော့ဘယ်ချင်းလဲဘယ်ချင်းဒီကကြမလဲပေါ့အဲဒီဟာတော့အဲဘုန်းကြီးတို့ဒီမှာဆိုလို့ရှိရင်ဒီလိုရှိတယ်။ channel ပြဿနာဘာမှလုံခြုံရေးရောဟို channel ဟာဘာမှမတွေးနဲ့ကိုယ့်အလုပ်ကိုပဲကိုယ်လုပ်ကြဟိုအဆင်ပြေတယ်ပေါ့။အကုန်လုံး channel ဟာဘုန်းကြီးတာဝန်ယူတယ်လို့ပြောပေမဲ့အဲ तू ပိုင်ရဆိုင်ရတယ်ကိုလည်း तू တင်တယ်ပေါ့နော် तू ဟိုလုံကြီးလုံထုံလိုက်လို့တယ်။အဲသို့တော့အဲ့မှာဘာလို့ွားလဲဆိုတော့ဒါဆရာတော်ကြီးကဘာလို့ွားလဲဆိုတော့ဟိုဒီရက်ွက်ရဲ့ဖူးရိုင်ပေါ့နော်။ဟိုဟာမြန်မာလိုဆိုရှင်ဥက္ကဋ္ဌအထိုင်လို့ဆိုတကြီးပေါ့ဖူးရိုင်ဆိုတော့ကဖူးထွက်ပြီးတော့ရိုင်လေးပဲပေါ့အဲ့ဒီလေးတွေဝင်ပြောအဲ့ဟိုဟာဟိုဒီတကြီးကိုသူကမပြောလိုက်အကြောင်းမကြားတာအကြောင်းမကြားလိုက်ဘူးအကြောင်းမကြားပဲလေတကြီးကမြင်တဲ့လူတွေနဲ့ယူရဲတကြီးကဘာစိတ်မှမရှိပါဘူးဆိုတဲ့ပုံစံမျိုးဆရာတော်ကြီးကဟိုသူစိတ်ထဲမှာအဲ့လိုမဟုတ်ဘူးနော်အဲ့သူ့ကိုလှုပ်လိုက်တယ်လို့ထင်သွားပြီးခက်ကခွင့်ပြုချက်ကြရတယ်အောက်ကလည်းဘာမှပွက်ကားလိုက်ဆိုတော့ပွက်ရတယ်အုံးအုံးပြုတ်သွားတယ်မြန်မာပြည်သက်တည်းကလည်းဟာကောင်ကပထမဆုံးသူတို့စီကိုလာတယ်အစာတွေကလည်းချစ်ပြီးသားလူတွေဖြစ်တယ်တော်လိုင်းမပါတဲ့လူတွေဖြစ်တဲ့အတွက်လည်းပိုချစ်တဲ့အတွက်ကိုလူကအစမတန်များတယ်။များတဲ့အခါကျတော့အဲ့မှာတကြီးရနေပြီးတော့ဘာလုပ်လဲဆိုတော့လူထိုင်းလူမျိုးတွေကိုတယောက်ချင်းစီဖုံးဆက်ပြီးတော့ဒီမှာမြန်မာပွဲလုပ်နေတယ်လို့တန်တီးကလည်းကြည့်နေတယ်ဗျာ။မင်းတို့ဘာမှမလုပ်ကြဘူးလားအဲ့လိုကြီးဆိုပြီးတော့တကြီးရမပါပဲနဲ့အဲ့ထိုင်းလူမျိုးတွေကတယောက်ချင်းစီကိုစခန်းကိုဖုံးဆက်ထားတယ်။သူက10ယောက်ပြည့်နေတယ်လို့တိုင်လို့ရှိရင်အဲ့ပွဲကိုလာဖမ်းခွင့်ရှိတယ်ဆိုတော့ဒါပြီးတော့မှအဲ့ကလုပ်တဲ့လူတွေပြန်ပြောပြပါဘောနော်ကိုတို့ဒါညဒီလိုဖြစ်သွားတယ်ဆိုတော့ဟာမျိုးပေါ့ဒါကဟိုမတော်တဆဖြစ်သွားတဲ့အရာမျိုးပေါ့အဲ့ပွဲလေးကတော့အဲ့လိုဖြစ်သွားတယ်သို့တော့ကိုတို့မထင်မှတ်ထားတယ်ပေါ့နော်ဟိုလူရှင်တော်တွေကတဲ့ဟိုမင်းသားတွေကျွန်တော်တို့ဟိုမင်းသားတွေရှိမယ်ရုပ်ရှင်လောကလူတွေရှိမယ်အစိုးရတွေရှိမယ်သူတို့လိုလူမျိုးတွေကတင်းကိုထောင်ထဲချီပြီးတော့ပတ်ဆိုင်ရှာနိုင်တဲ့လူတွေဖြစ်တယ်လူရှင်တော်တွေပွဲလုပ်လို့ရှိရင်ဒီ၅ယောက်လေးလုပ်မင်းသမီးတစ်ယောက် KB တစ်ယောက်နဲ့လုပ်တဲ့ပွဲကိုထိုင်းပတ်ငွေ10သိန်းကျော်ပေါ့နော်နှစ်ညပေါ့11သိန်းစုရေးမပါသေးဘူးအဲ့လောက်ထိရတယ်နောက်ပြီးတော့ဟိုအဲ့လောက်ထိရတဲ့ပွဲကဒါကျွန်တော်ပြောရဲတယ်မြန်မာနိုင်ငံမှာဟာကောင်တစ်ခုပဲရှိတယ်တော်လိုင်းကြီးမှာလည်းကျွန်တော်ပွဲတစ်ပွဲကပြီးတော့အဲ့
ဟိုမြန်မာငွေဆိုလို့ရှိရင်3,000လောက်ညာဒါပုံကိုကိုဂုံယူဟိုဟာဖြစ်တာဟိုစကားရဲရဲပြောရင်တော့ဖင်ကောင်းကျဲတာမဟုတ်ဘူးဗျာတကယ်ကို3,000ကျော်အဲ့ပွဲကရခဲ့ဒါပေမဲ့ပြိသက်ကိုပြန်ပေးဆက်လိုက်ရတာတော့သူတို့အဲ့လိုဖြစ်သွားတဲ့အတွက်ကျွန်တော်တို့ပထမညမှာတော့မတန်ဘူးပေါ့နော်ကျွန်တော်7နာရီလောက်ကနေပွဲထွက်တယ်ဟိုသူတို့ကဟိုအလုပ်ငန်းဝင်တွေရှိတယ်သူတို့ဟိုတယ်လုပ်ငန်းသူတို့အဲ့မှာများတယ်ဆိုတော့ဟိုတယ်လုပ်ငန်းတွေရှိတယ်တချို့စက်ရုံလုပ်ငန်းတွေရှိတယ်အဲ့ကနေ7နာရီပွဲ9နာရီလောက်မှသူတို့ကအဝေးရနေလာကြတဲ့လူတွေကျွန်တော်တို့ကစောင့်ပြီးတော့7နာရီလောက်မှပွဲထွက်ပြီးတော့မြန်မာတန်ကိုပိုးလေးနောက်ဆုံးပေါ့ရှေ့ကဂျန်နဲ့4ယောက်ဆိုပြီးသွားတယ်ကိုပိုးလေးအလှည့်မှာနေရက်လိုက်ပါဆိုပြီးတော့ဟိုပြိဿကိုပြန်ပေးဆက်လိုက်ရတော့မတန်ဘူးဒါပေမဲ့ငွေကြီးတော်လိုင်းပတ်စံလဲဆိုတော့ကျွန်တော်အများကြီးရခဲ့တယ်ပေါ့ဟုတ်တော်လိုင်းရေးပွဲတွေမှာတော့ဒီလိုမျိုးဒီဘက်နိုင်ငံရက်ချမှာတော်လိုင်းရံမုံငွေရှားတာတော့ဒီလိုမျိုးခုအကိုတွေပြောပြတဲ့ခက်ခဲတွေဒါကျွန်တော်တို့ဆိုလေတိတိကျကျတိတိကျမသိပါဘူးအကိုတို့ပြောပြမှာပဲဒါရီကဒီလိုဖြတ်သန်းရတာဒါပေမဲ့ညီလေးဒီလိုလုပ်ရတယ်ဆိုတာ sorry ကိုစကားပြောတာမဟုတ်တယ်ညီလေးအဟိုတကယ်မသိဘူးအကိုတို့ကကရီနီမှာရောက်နေတာကိုကရီနီမှာရောက်တဲ့အချိန်မှာအဲဒီမှာဟာကားအောင်ညီကိုတွေနဲ့နှစ်ပါးသွားတပွဲကတည်းကနော်ဟိုရောက်ပြီပဲအကိုတယောက်ပဲမပါတော့ဘဝိုင်းကျော်ကြီးရှိသေးတယ်အဲ့တော့ရောက်နေပြီပြောကတော့ကလည်းအဲ့ကိုရိုးပွဲပြီးတဲ့အချိန်မှာအဲ့လိုပဲလာတာပွဲပြီးကန်ဒီမှာလာတာဟုတ်တယ်လာတာတော့ရက်ပလိုက်ရတယ်ပွဲကရက်ပလိုက်ရပြီးတော့ပွဲပြီးသွားတာတော့မှဒါအခုပြန်ရောက်မှဒီညီကိုတွေပြပြလို့ဒီမှာဖြောပေးတဲ့တချို့ကလေးတွေကကတဲ့နေရာမှာပဲနေပြီးတော့ဟလာအဲ့လိုလာဟိုအဲ့ဒါဒီလိုကိုတန်းစင်ဆိုကျွန်တော်စုတယ်ပေါ့နော်ဟိုပြောခင်ဗျားဗျာဟိုစေတနာအမှားမဟုတ်လို့နှမွင့်ဆိုကျွန်တော်နဲ့ခင်ဗျားနဲ့တဲ့ရဲဆိုတဲ့ဟာမျိုးကိုဘာဖြစ်လို့လဲဆိုတော့ तू ကဒီကျွန်တော်တို့ရဲ့အတက်ကဒီနှစ်ပါးသွားတစ်ခုလုံးကိုစင်ထားတယ်အရှိမလဲအများကြီးဟိုတိုက်ရက်ကြီးပေးထားတယ်ကျွန်တော်တို့ဟိုတီးလုံးနေလဲတိုက်ရတယ်တချို့အမှုပညာသမားတွေဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမလုံလောက်တဲ့အတွက်ကျွန်တော်မြန်မာပြည်ကနေပြီးတော့ဒါပြောလို့ရရနော်တိတ်တခုလေးကျွန်တော်တို့ပတ်ပိုးပြီးကြရတော့ပတ်ပိုးပြီးရှိတယ်အဲ့လိုလူမျိုးတွေလဲကျွန်တော်အများကြီးပြင်ဆင်ထားပြီးတော့မှဒီနောက်ဆုံးဒီကျွန်တော်တို့ဘာကြီးချက်ချက်လုပ်ပါတယ်ဟိုဘလိုလေးတွေကျွန်တော်စူးစမ်းထားပါတယ်ဆိုတော့နောက်ဆုံးအတက်မှာဟိုဒီလိုတိတ်စကားနဲ့ပြောအတက်ပေါ့ဗျာဒီဟာလေးကအတက်ဆိုတဲ့အချိန်မှာကျွန်တော်တို့လာတာလာတာတော့အဲ့ဒီမှာလာလောက်တဲ့လူတွေကဂျဲကတ်တွေပါတယ်ဟိုကတ်တွေပေါ့အဲ့လိုကတ်တွေဟိုတချို့ထောက်ထားမရှိတဲ့လူတွေရှိတယ်ပေါ့အဲ့မှာလာတာတဲ့အချိန်မှာအတန်ရှော့ပေးပါဆိုအတန်ရှော့ပေးတယ်ရှော့ပေးပြီးတော့အဲ့မှာကုတန်းစင်လိုပါတော့ပေါ့နော်ဒီကဟိုတောင်ရှိတဲ့လူတွေတောင်ရှိတဲ့လူတွေကလည်းစကားသွားပြောတယ်ပေါ့တဖြည်းဖြည်းနဲ့အဲ့ဟိုတန်ဘူကရောက်တော့မယ်ဆိုတဲ့အချိန်ကျတော့မရတော့ဘူးလေသူတို့ထိုင်းလို့ပြောတာပေါ့နော်ထိုင်းလို့ပြောတော့မရတော့ဘူးလေအဲ့ဒီရက်ပေးမရက်ပေးလို့ရှိရင်အဲ့ပွဲကိုကိုယ်စီးမယ်ဆိုပြီးတော့အဲ့လိုမျိုးတို့ထိုင်းလို့ပြောလိုက်တော့အကိုနဲ့တိတယ်ညီမတယောက်ကထိုင်းလို့ပူးပူးကြည့်ရဲအဲ့ဟိုကတော့ဖြတ်တော့မှာတော့တဲ့ဘယ်လိုလုပ်မှာလဲဆိုတော့အဲ့တော့အကိုကနေပြောမရတော့မရအကုန်ရက်အကုန်ရက်ဆိုအကိုသွားပြောလိုက်တယ်သွားပြောဘာဖြစ်လဲဆိုတော့အကိုတို့ဒီလူတွေထိမှာဆိုလို့ဘယ်လိုဖမ်းလိုက်လို့ရှိရင်အန်ရဲ့ကြီးနေကုန်မှာဆိုလို့ပြောလိုက်တာဒါပေမဲ့ပျော်လင့်ထားတဲ့ဟာလေးကပျက်စီးသွားတယ်ပေါ့ညီလေးအမှန်ပဲမဟုတ်ဒီလိုဒီလိုဒီလိုပြောချင်တဲ့အချက်ကလေးဒီလိုကိုပြောချင်တဲ့အကိုပြောချင်တဲ့အချက်ကတို့ကလူပြောနေတယ်လူပြောနေတယ်ပြန်ကိုပြောချင်တဲ့အချက်ကဆုံးကအကိုတို့ကိုမေးခွန်းထုတ်တဲ့ထဲမှာပါအဲ့နိုင်ငံမှာဒီလိုမျိုးတွေရှိလို့လားဆိုတဲ့လူတွေတချို့ပါတယ်ဒီတော်လိုင်းရေးတဲကပဲညီကိုမောင်နှမတွေပေါ့နော်အဲမေးတဲ့ကာယကံရှင်ကအဲမေးတဲ့ရည်ရွယ်ချက်ကကာယကံရှင်ပဲသိလိမ့်မယ်အဲသူတို့လည်းအဲပွဲပြင်းထဲမှာမရှိပြင်မယ်ဒါမျိုးတည်းကဒီတော်လိုင်းရေးတိုင်းဝိုင်းမှာကြားနေကြရမှာပဲเนาะဒါအခုနဲ့ညီပဲမရှိတာကျန်တဲ့ညီကိုမောင်နှမတွေရှိတယ်အဲပွဲမှာပါဝင်တဲ့လူတွေရှိတယ်ကိုတို့ကဒီလိုကြောက်အကိုတို့ဘယ်ပွဲမှာဘယ်လောက်ရတင်ပြပါဘာဟုကဖြစ်ပါတာအားကားကောင်ကဘလူဆိုတဲ့အခါမေးခွန်းတွေထုတ်တဲ့ချိန်မှာကိုကငြိမ်ခံရတာပေါ့ဟိုအားလုံးလက်တိုက်မှာဘသူမှဘာမှပြောနေတော့ဒါဒေါ်လာကြီးအတွက်ပဲဒီကနေ့ဒီကိုကငြိမ်ခံပါတယ်ဘသူမှပြန်ပြီးတုတ်ပြန်လာတာအဲကိုတို့၅ရောက်အနေနဲ့ပြောတာပေါ့နော်ကိုတက်စင်တခင်ထူကတော့သူရှင်းပြရမယ်အထွက်ရှင်းပြရတော့ဒါမျိုးသိရတာနဲ့ဘာကြောင့်မေးခွန်းတွေထုတ်ကြတာလဲဆိုတဲ့အပေါ်မှာတော့ဆုံးတော့ကိုတို့ရှေ့မှာပြောခဲ့တယ်စိတ်ခံစားပြီးတော့လူကဟိုထိုင်သွားတာပေါ့ဘာမှမလုပ်ချင်ဘူးငါတို့စေတနာတွေနဲ့ဒီလောက်လုပ်နေတာကိုဘာဖြစ်လို့ဟိုဒီလိုအခက်ခဲတွေဆိုတာလေတည့်ရဲ့သားနဲ့ဆိုတာကိုလေအခုကရှင်းပြကျင်တာပေါ့ကျန်တာတော့မဟုတ်ပြဿနာတစ်ခုလေးလည်းမဟုတ်ပဲနဲ့လေတည့်ရဲ့မလားဟိုဒါအရင်ဖြစ်သွားတယ်ပေါ့ဒါဖြစ်သွားပြီးတော့ဟိုနောက်တစ်ခုကဒါထက်တက်လာတယ်အခုကိုလေးကိစ္စထက်တက်လာတယ်ပြီးတော့ကိုတန်းနေကိစ္စထက်တက်လာတယ်ကိုတိုင်းရောကိစ္စတက်ကိုပြီးတော့ဆိုရဲဟာမျိုးကဒုတစ်ခုပဲဟိုပဲ1 2 3 4 5ဆိုပြီးတော့အစင်နဲ့တည့်ရဲ့လားတစ်ခုလေးဖြစ်သွားလို့ရှိရင်ဝိုင်းဝင်းပြီးတော့ကွာရှင်းပြလိုက်လို့ရဒါတော့ကိုကိုလေးမှားတယ်ဟုတ်တယ်ကိုကိုလေးမှားတယ်ကိုကိုလေးဆိုရဲဟာမျိုးပေါ့လူဝိုင်းလို့လို့ရခုကအဲ့လိုမဟုတ်ပဲနဲ့ကိုပိုးလေးကြောင့်လည်းမားနေမှာကိုတိုင်းရောလည်းချနေရောအခုဆိုတော့အကိုတို့ကတယောက်ချင်းစီကငါမျိုးပြောလိုက်ရင်တော့ကွာဆိုတဲ့ဟာမျိုးလူတက်ရလူငယ်တွေလည်းဖြစ်တယ်လေသိရမလားပြန်ပြောချင်တယ်သူတို့လိုပဲကိုတို့လည်းစရေးတက်တယ်အဲ့ဒါကတော့ဘလို့မဆိုင်ကမထားနဲ့ဒါတွေကဒီဘက်နာကဝင်ယူဘက်နာထွက်အဲ့အဲ့လိုပေါ့ထားလိုက်ပါတော့ကိုတို့ဟိုကပြောချင်တယ်ဒီဘက်ကိုရဒီခက်ခဲရှိတယ်လေဆိုတာလေးကိုဒါလေးပြောပြတယ်ပြောပြပြီးတော့ကျွန်တော်တို့ပို့ပြီးတော့ကိုတို့ပို့ပြီးတော့လုပ်တည်လုပ်ကြမယ်ဆိုတော့အကြောင်းကပဲထက်တိုင်းပြောကြပါဒါပါပဲဟုတ်ကဲ့ပါအဲ့တော့
ကျွန်တော်တို့အခုဆိုလို့ရှိရင်ရှေ့ပိုင်းမှာတော့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီလေးတော်တော်လေးရှင်းရှင်းလင်းလင်းပြီးသွားပါပြီ။ခုနလိုမျိုးမိကုတ်ထုတ်တယ်ဒီလိုမျိုးအကြောင်းအရာတွေကိုသိကျင်နေဆိုတဲ့သူတွေကလည်းဘလောက်လူရတယ်လို့ရှိတယ်တကယ်ပြည်သူတွေယုံကြည်မှုအားပေးနေတဲ့သူတွေတော်လိုင်းကိုထောက်ဖို့နေသူအကုန်လုံးကမိကုတ်ထုတ်တာလားဘယ်လိုလဲဆိုတာကတော့ကျွန်တော်တို့ဒီဖြစ်ရက်တွေကိုတခြားလေ့လာလို့ရှိရင်သိနိုင်ပါတယ်။ပြည်သူတွေကအခုချိန်ထိကျွန်တော် YouTube Channel မှာပဲဖြစ်ဖြစ်တခြားဒီဟန်ကားကောင်နဲ့ပတ်သက်တဲ့ဖြောဖြစ်တင်ဆက်မှုတွေမတွေ့ရလို့ရှိရင်ဟာဟန်ကားကောင်အဖွဲ့ပြောင်းနေပါလားအကျွန်တော်တို့လည်းရင်းနှီးတယ်လို့သူတို့သိတဲ့အတွက်ကြောင့်ကိုတိုင်းကျော်ကြီးတို့အစီအစဉ်တွေရိုက်တော်ဘူးလားကိုဘိုးတို့မတွေ့တော့ပါလားအဲ့လိုမျိုးလမ်းမေးကြအောင်အကြောင်းလဲဆိုတော့ဒီကာလကြီးမှာကဒီဟားကောင်အဖွဲ့အကိုတို့အနေနဲ့ဆိုလို့ရှိရင်ရမုံဝေးရှာဖွေဝေးရှာဖွေရေးဆိုတဲ့ကမ်ပိန်းတစ်ခုနဲ့မဟုတ်ဘူးပြည်သူတွေတကယ်ကိုအကြက်တဲနဲ့ရင်ဆိုင်နေရတယ်ပြည်သူတွေဒုက္ခဒုက္ခနဲ့စိတ်ပင်ပန်းဆင်းရဲနေရတဲ့အချိန်မှာအလုံးကလည်းပျော်ရွှင်နေရတာမဟုတ်ဘူးစိတ်ပင်ပန်းဆင်းရဲနေပြီမဲ့ဒီပျော်ရွှင်မှုတစ်စုံတစ်ရာရအောင်တစ်ဖက်ကလည်းအမှုပညာနဲ့တက်မြောက်တဲ့ကျွမ်းကျင်တဲ့လူပညာနဲ့ပြည်သူတွေဖြောပြလို့နောက်တစ်ခါကလည်းတော်လိုင်းရေးအတွက်စီစဉ်တဲ့ရံပုံငွေတွေရှာဖွေပေးနိုင်တဲ့အလုံနှစ်ခုပေါ့နော်အဲ့ဒီနှစ်ခုကိုတပြိုင်တည်းထဲသွားနေတာဖြစ်တဲ့အတွက်ဒီလိုမျိုးစိတ်ထိခိုက်လာတဲ့အခါဒီမှာလူတွေကဟိုကျွန်တော်တို့ပြန်စဉ်းစားကြည့်မယ်ဆိုရင်လွန်ခဲ့တဲ့နှစ်နှစ်ကကျွန်တော်တို့တွေ့ခဲ့တဲ့အခြေအနေနဲ့ခုနေရာမှာတူတော့ဘာကြောင့်ဆိုဒီကာလနှစ်နှစ်တွေမှာကျွန်တော်တို့အများကြီးပို့ပြီးတော့ဖြစ်အားများဖြစ်တဲ့ကြော်ဖြတ်ခဲ့ရတဲ့ခက်ခဲဒုက္ခပေါင်းစုံမိသားစုအရေးတွေပါမယ်ခုနကဦးလေးပို့ပြောသလိုမျိုးကိုလက်လက်မမီကိုမလုပ်ပေးနိုင်တဲ့ကိုအနာမရှိရင်တော့ကိုကာဝယ်ပြီးဓာတ်နဲ့ပဲပြန်ခုတ်ခုတ်ခုတ်ပြီးလို့ရတယ်အခုကျတော့ကိုမတားဆင်းနိုင်တဲ့အရာမျိုးတွေဖြစ်လာတဲ့ခါမှာစိတ်ပင်ပန်းဆင်းရဲမှုတွေရှိမယ်ကြံရတယ်အများကြီးဒါပူလေးကကိုလို့တော့မပြောကိုလို့တော့မပြောသလိုဒီတော်လိုင်းမှာရှိတဲ့ညီကောင်မောင်မတွေကဘယ်သူမှအဲ့လိုမျိုးနောက်ကမိသားစုတွေဒုက္ခရောက်တဲ့ခါမှာထုတ်ပြောလို့မရှိကြဘူးတယောက်တည်းမျိုးတိတ်တဲ့ခါကျတော့အရန်ဖြစ်အားများတယ်ပေါ့အဲ့ခါမှာဆောတော့ကဟိုဖွင့်ပြောလိုက်လို့ရှိလို့ရှိရင်လေကိုကြောက်ကြံတဲ့လူတွေစိတ်ဒုက္ခရောက်မှာဆိုလို့ဆိုလို့ तू ဆိုမပြောဘူးတော်တော်နဲ့မပြောကိုနဲ့အဲ့လိုအလုတ်ကြောင့်အလုတ်ကြောင့်ပြောနေရင်လည်းကိုက तू ဂယူးမဆိုင်တယ်လို့ဖြစ်နေတော့မေးဘာဖြစ်လို့ဂယူးမဆိုင်တာဒါအလုတ်ကြောင့်ပြောနေကွာဘာညာဆိုတော့မှ तू အဲ့ကြမှာစိတ်မကောင်းကြီးဆိုတာပြောပြတဲ့ခါကျမှကိုလည်းစိတ်မကောင်းဖြစ်ရတယ်ပေါ့နော်အဲ့ဒါမျိုးတော့ရှိတာကိုကအဲ့လိုပြောလိုက်မျက်ရည်ချူတယ်ဆိုရဲ့ဟာဗျာကျုပ်ကိုတို့မှဟိုမပြောကိုလူချင်းချင်းတော့နောက်ဆုံးကျတော့မပြောမိတော့တခုခုများကိုရီဘက်ကကျွန်တော်ဒီလိုလုပ်နေပါတယ်ဒီလိုပေးဆက်နေပါတယ်ကျွန်တော်ဖီမီဒီလိုဖြစ်နေပါတယ်ပြောလာသိကြတယ်လာတော့မှဘောနီပန်းလူတွေးနေပြီဘောနီမျက်ရည်ချူနေပြီပေးဆက်တယ်ဆိုတာတော့ဘာပေါ့ငါတော့ဒီလိုင်းရွေးလိုက်လို့ရှိရင်ဒီလိုဖြစ်မယ်ဆိုတာအခုရှေ့ကပြောခဲ့ဆိုလူတိုင်းမှာโอเคအခုဟုတ်ကဲ့ကျွန်တော်တို့ခံစားချက်ကိုရှေ့မတင်မဲ့ခံယူချက်ကိုရှေ့ထားတယ်ဆိုတော့ပြောချင်တာပါဒါပါပဲဟုတ်ကဲ့ပါဒါတော့အားလုံးကျွန်တော်တို့အနီးကရှိတဲ့ကိုရီဆိုတော့နားလည်ပါတယ်ပြည်သက်တွေလည်းရင်ထဲကနေပြီးတော့ကြည့်ရှုနေကြတဲ့သူတွေတော်လာညီကောင်မောင်တို့လည်းရင်ထဲကရင်ထဲကိုခံစားမိမယ်လို့ထင်ပါတယ်တချို့အရာတွေကြတော့ကျွန်တော်တို့စကားလုံးတွေနဲ့ပြောပြလို့မရတဲ့ခံစားချက်တွေရှိတယ်မလုံလောက်ဘူးကျွန်တော်ဖော်ထုတ်လို့မရဘူးအဲ့တော့ရင်ထဲကိုပဲရင်မချင်းချင်းဝင်ကြည့်ကြဖို့ကျွန်တော်ပြောချင်တယ်အဲ့တော့ခုနကကျွန်တော်အစားဖော်ခဲ့သလိုပဲပြည်သူတွေကမိကုန်းမေးလာကြတယ်အကိုတို့ရဲ့အမှုပညာဖြည့်ဖြည့်တက်ဆက်မှုတွေဟာတာတွေဘာကြောင့်ဝင်ပြည့်ဒီကာလကြီးမှာအရင်ကာလထက်ကုန်စင်းလို့ဆိုလဲနှစ်ဆသုံးဆဟုတ်ကဲ့စံစီစားအကုန်လုံးတန်းစီတိုးဟိုအရင်ကြက်တဲ့နေကာလမှာသူတို့အတွက်ဒီသူတို့အားပေးကြတယ်တော်လိုင်းပြည်သူတွေမှာလည်းရွေးချယ်စရာအများကြီးမရှိဘူး။ဘာလို့ဆိုတော့အမှုပညာရှင်တွေထဲမှာလည်းတော်လိုင်းကိုပါတဲ့သူတွေကလက်ချိုးပြီးတော့ရွေးတွက်လို့ရတယ်။အချင်းဆိုတော့ကျွန်တော်တို့ခုနားထောင်မယ်ဆိုရင်ဟိုလေးပြူတို့ပါတယ်။ချက်နေတော့မှချက်နေတော့မှအရင်အားပေးနေတော့ငါတို့လိုလူမျိုးကဒါနားထောင်နေရင်ပြိသက်တည်းလည်းနားထောင်မိမှာပဲ။အဲ့တော့ငါတို့ကနားမထောင်တဲ့လူပြောပြီးတော့ငါတို့ကိုယ်တိုင်နားထောင်နေတယ်ဆိုတဲ့ဟာလို့အရင်နားထောင်ရင်လည်းကွာအဲ့လိုနားထောင်ရင်တော့နားမထောင်တော့ဘူးကွာပေးပြီးတော့အောင်းကြီးနေလိုက်တော့ဟုတ်တယ်အဲ့တော့တော်လိုင်းပြည်သူတွေမှာလည်းရင်ထဲမှာအဲ့လိုမျိုးတော်လာရေးအတွက်ခိုင်မာတဲ့ယုံကြည်ခြင်းနဲ့သူတို့ကရွေးချယ်ပြီးအားပေးတာဖြစ်တဲ့အတွက်အကူရဲ့အမှုပညာတွေကိုလည်းဆက်လက်ပြီးတော့သူတို့မျှော်လင့်နေကြတယ်။အဲကျွန်တော် YouTube channel မှာဆိုလည်းလာပြီးတော့ comment တွေမှာမေးကြတယ်။အကူတို့အငိတ်တွေပဲဖြစ်ဖြစ်ဟာတာခွင်တွေပဲဖြစ်ဖြစ်ဇလန်းတူတွေပဲဖြစ်ဖြစ်မလာတော့လားဆိုတော့မျှော်လင့်ချက်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ခုနပြောခဲ့သလိုသူတို့မှာအမှုပညာအတွက်အဲဒီစိတ်အင်မန်းမှုတွေဖြေလျှော့ဖို့အတွက်အများကြီးမရှိဘူး။ဒါကြောင့်မလို့အကူတို့ပြန်ပြီးတော့ရှင်းပြပါအောင်။ဘာတွေဆက်ပြီးတော့လုပ်ဖို့ရှိတယ်ပြည်သူတွေမျှော်လင့်နေတဲ့အမှုပညာတွေဟာတာတွေအဲ့ဆက်ပြီးတော့လောက်တော့ဖြစ်ရှိတယ်ဒါလေးကိုလည်းပြောပြပေးပါအကိုပြောမယ်အဲ့တော့အကိုတို့ဒါကျန်တဲ့ညီကိုတွေပေါ့နော်ဒီနေ့တော့ပြည်သူတွေကိုစကားပြောအောင်ဒီအစီအစဉ်လေးကိုပေါ့ဒီနေ့ဒီအကို channel ကကြည့်တဲ့ညီကိုမောင်နှမတွေကိုကျေးဇူးအများကြီးတင်ပါတယ်အဲပြောချင်တာကျွန်တော်တို့မနေ့ကတော့ကျွန်တော်တို့မှာဟိုရှိမှာအားငယ်တဲ့အခါလေးစိတ်တက်ကြတဲ့အခါမှာကို့ကိုဘယ်သူခွန်အားပေးမလဲဆိုရယ်စာတွေဖက်ရတယ်ကို့အချင်းချင်းမှာဘယ်သူကကိုခွန်အားပြန်ပေးနိုင်မလဲကိုဘယ်သူကနားလဲလဲဆိုတာကြည့်ရတော့အဲ့လိုကျွန်တော်Facebook သုံးနေနေမထင်မပဲနဲ့ဘာသွားတွေ့လဲဆိုတော့မက်ထရီစာမက်ချစ်သူပဲပေါ့ကျွန်တော်ဂ
ချစ်ခင်ရတဲ့အမပေါ့နော်သူတယောက်တည်းပြောသူအမြဲတမ်းစကားပြောတယောက်တည်းပြောတတ်တယ်အဲချစ်စရာကောင်းအောင်ပြောတယ်ခံစားချက်တည်နေပြောတယ်ပေါ့နော်သူခံစားရတာလေဒါပေမဲ့သူ့ဘာလို့သူပဲပြန်အားတင်းပြီးတော့ပြည်သူတွေခွန်အားပြန်ပေးရင်းနဲ့ပဲအဲသူရှေ့ဆက်နေရတယ်ပေါ့ရှေ့ဆက်တယ်ပေါ့နော်အဲ့လိုမိမသားတယောက်ပေါ့နော်အမတန်ကျွန်တော်တို့လေးစားရတဲ့အမပါပဲမနေ့ကဘာသူပြောတာတွေ့လဲဆိုတော့ဟိုဒီတော်လိုင်းကြီးကာလာမှာဟိုအရန်ဆောရညီလေးပြောသလိုစီတိုးဆန်တိုးအများကြီးဖြစ်နေတဲ့အချိန်မှာတချို့တွေအဲသူကကိုတို့နုပညာလောကသားတွေပဲပြောတာပေါ့နော်ဟိုအရန်ပျော်ပြနေတယ်လူအပ်တာတက်ပူပြီးပျော်ပြနေတဲ့လူတွေတွေ့လို့ရှိရင်အစိတ်မကောင်းဘူးပေါ့နော်သူအံ့ဩတယ်ပေါ့နော်ဟိုဒါပေမဲ့ဒီခံစားချက်တွေကိုမျိုးသိထားတယ်တိန်းထားရတာကတော်လန်ရင်းမှာတော်လန်အမှုပညာရှင်တယောက်ဟာရံပုံငွေတွေရှာပေးတယ်ရုပ်ရှင်တွေရိုက်ပေးတယ်ဒီဒီတော်လန်ကြီးအတွက်ရံပုံငွေတွေရှာအောင်နဲ့မလုံလောက်ပဲနဲ့ပြည်သူကိုနှုပညာနဲ့ခွန်အားပေးရမယ့်အရာတွေရှိသေးတယ်ဆိုတဲ့အခါမှာအဲ့ဒီအားတစ်ခုတည်းနဲ့ပဲအားတင်းပြီးတော့သူရှင်းဆက်ရတယ်ဆိုတဲ့ဗီဒီယိုလေးကိုမြင်တော့အခုကျန်တဲ့ညီကိုတွေလည်းအားအဲ့ဒါဆိုရင်ငါတို့ဟိုငါတို့စိတ်ခံစားချက်တွေငါတို့ဟိုမျိုးသိထားတာတွေထပ်မျိုးသိမယ်တော်လိုင်းပြီးမှမဖွင့်ကြဘူးငါတို့ပြေပြေပပနေကြမယ်ပေါ့နော်အဲအဲ့ဒီလိုသဘောနဲ့ကိုကျန်တဲ့ညီကိုတွေလည်းလမ်းဆက်တယ်ငါတို့ရှင်းမှာတော့ကိုတခါ live တွင်လိုက်တယ် live တွင်ပြီးတော့ဒီ YouTube channel မှာတော့ကိုမတင်ဆက်ရတာကြာပြီဖြစ်တဲ့အတွက်ဒါဒီ channel ကိုစောင့်ကြည့်ကြတဲ့ညီကိုမောင်တော်တွေလည်းအဲငါ့ကိုကူညီကြအောင်ဒါကိုပြောပြခြင်းနဲ့ငါတို့ညီကိုတွေနောက်ပြီးတော့လည်းဆိုတော့ညီလေးပြောတယ်ဘာဆက်လုပ်မလဲဆိုတဲ့အခါမှာဟိုကိုပိုးလေးမှာ YouTube channel တစ်ခုရှိရဲအဲကျွန်တော်မှာ channel တစ်ခုရှိရဲအဲကျွန်တော်တို့ဝေယံတို့ကကိုပိုးလေးတို့က YouTube channel လုပ်တာအရင်နောက်ကြပါလေအဲဒီ channel လေးတွေလုပ်ချင်းရကျွန်တော်ဆိုတော့လို့ဒီအညီကိုတွေအတူတူအကျွန်တော်တို့ညဝေစားတောက်ကြတာပေါ့နော်ညဝေစားတောက်ကြတယ်ဒီကင်မရာလေးတွေဝယ်မယ်ကျွန်တော်ရိုက်ချင်တာလေးတွေရိုက်မယ်မိုက်လေးတွေဝယ်ပြီးတော့ကျွန်တော်ဒီလူစူးစားကြမယ်ပေါ့အဲ့တက်ပူခွန်အားဖြစ်အောင်တော့ကျွန်တော်တို့ဟာငါးကောင်နံပါတ်နဲ့ YouTube channel တစ်ခုထပ်ဖွင့်မယ်ထပ်ဖွင့်ပြီးတော့ညီကို၄ယောက်ကျွန်တော်ရဲဘော်ရဲဘက်တယောက်မရှိပြီမယ်ညီကို၄ယောက်ရဲကျန်တဲ့အသိပညာရှင်အတတ်ပညာရှင်တွေပူးပေါင်းပြီးတော့ကျွန်တော်တို့အမြန်ဆုံးဟာငါးကောင် channel ရနေပြီးတော့လေစီစီလုံးလုံးနဲ့ပြည်သူတင်ဆက်ပြပါဟုတ်ကဲ့တပြင်းအလုပ်တွေမရှိရင်တော့မှဒီ YouTube လေးကိုနားရက်လေးမှာပါငါတို့ဒီနေ့တော့နားပြီကွာမင်းတို့ဘာလုပ်ရှိလဲငါလည်းဘာမှမရှိဘူးကိုကိုလေးကလေးထိမှုရှိတာဒီနေ့သမီးရောချက်ချက်ကိုရှိတာမင်းတို့ချက်ကတော့ဟုတ်ပြီတရားစာချက်ထားတယ်ဆိုလို့ရှိရင်စုံပြီးတော့တို့ရိုက်ကြမယ်ဆိုတော့တေးကြတာတခုကပရိသတ်တွေကိုအမြဲတမ်းလူပညာတွေချပြနေလို့ရတယ်ဆိုတဲ့သဘောမျိုးပေါ့နော်ကျွန်တော်တို့ခုနကသူပြောသလိုမျိုးသူတို့မှပဲရှိတာမဟုတ်မင်းတို့မှပဲရှိတာမဟုတ်တို့မြောက်လည်းရှိခဲ့ဘူးတယ်ပေါ့ကွာသူတို့မြောက်ကဆန်တယ်လေးထောင်ပြီးတော့ဟဲ့လားဟို survivor ပြည့်ပြီးတော့နိုင်လည်းပြည့်တော့နိုင်လည်းဟာဝါလည်းပြည့်ရောပတ်စံရှောက်ရုံပဲကျန်တော့လားပတ်စံရှောက်ရုံပဲကျန်တော့တဲ့အချိန်မှာကျွန်တော်တို့အကောင့်ကြီးဘလော့ခံရတယ်ပြတ်ကြောက်အဲ့တော့ဒါတော့ငါအခုတော့ဟာငါးကောင်ဆိုတော့ channel တစ်ခုလောက်နည်းနည်း channel တစ်ခုထောင်မှမယ်အလုံးမဲ့ဟိုဝင်းရံပြေးရပါဘူးလို့ဖိတ်ခေါ်တယ်ပေါ့နော်အဲ့ဒီလေးပါမေးခြင်းလည်းပြောပြည်သူတွေကဟိုဝင်းရံပြေးဖို့ဖိတ်မခေါ်ရတော့အောင်စောင့်နေပါလေစောင့်နေပါလေအကိုတို့ရဲ့အမှုပညာတက်ဆက်မှုတွေတကယ်လူတွေတွေ့လို့နေတာတကယ်ခဏတာလေးပဲဖြစ်ပြုံးပျော်ရှင်ရတဲ့အရာတွေဘာလို့ဆိုဒီကာလမှာကျွန်တော်တို့ပျော်ရှင်မှုအစစ်မှန်တော့မရနိုင်သေးဘူးတော်လည်းမပြီးမချင်းဆရာနာဆန်လက်အောက်ကမလုံးမရောက်မချင်းတကယ်ပြုံးနိုင်မှာမဟုတ်သေးဘူးဒါပေမဲ့ခဏတာလေးပြုံးရရင်တော့တကယ်ကျွန်တော်ရှေ့ကိုဆက်ဖို့ခွန်အားတွေရတယ်မိသားစုဥဆောင်နေတဲ့သူတွေပဲဖြစ်ဖြစ်အဲဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီခွန်အားရှိမှတော့အလုပ်လုပ်လို့ရဒါပေါ့လို့ကိုလိုလည်းလုပ်ရဒီနက်ဟုတ်တယ်အဲ့တော့အကူလို့လည်းအကူလို့မှလည်းဒီတိုင်းပဲဖြစ်နေပြည့်တဲ့နဲ့အတူတူပဲစိတ်ဖိအားတွေစိတ်ပင်ပန်းမှုတွေကပြည့်တဲ့နဲ့အတူတူပဲအဲ့တော့အကူလို့လည်းဒါလေးတွေကိုပြည့်တဲ့ကိုမျှဝေရင်းနဲ့ကိုယ့်ဟာကိုအဲစိတ်ဒါဆိုလို့ရှိရင်ပျော်ရှင်မှုတွေရတယ်ချင်းစီရဲ့ channel မဟုတ်တော့ဘူးကျွန်တော်ကအားငါးပေါက် channel တစ်ဖွဲ့လုံးရဲ့တစ်ဖွဲ့လုံးပေါ့မိသားစုဘာလေးလို့လည်းပါမယ်ကိုပြိုးလို့လည်းခင်းတဲ့နေတဲ့လို့ကိုသန်းစင်လည်းပါမယ်ညီလေးလို့လည်းကျွန်တော်တို့လည်းရိုက်ပြီးအဲ့ဒီဟာမှဒီလိုကြီးစူးစမ်းထားတဲ့ channel ကြီးမှထပ်ပြတ်သွားရင်တော့ဘလော့တွေခုဘလော့တွေမင်းတို့နှစ်ယောက်ပါတော့ပြောလို့တော့မရဘူးအဲ့ဒါကိုလည်းစဉ်းစားနေကျွန်တော်ဖုန်းတော့ကျွန်တော်အလှုပ်ပြတ်တော့မယ်ကျွန်တော်ဘယ် YouTube မှာတော့ဝင်ရှိလို့မရတော့ channel ထားပါမယ်ဘယ်လိုလဲဆက်ရအောင်ရှိရလဲတို့ကမဝင်ကြဘူးဟုတ်တော့တခါတည်းပြောတာမင်းတို့ဒီဟာကတော့ YouTube channel တို့လုတ်ပြီဆိုတော့တို့ရိုက်ကူးကြီးရတော့ဒါနေ့တိုင်းမဟုတ်တော့တရချာနေ့ရချာတော့ရှိလာမှာနော်အဲ့ကြတော့ငါနားလဲပြီးငါကလေးထင်းရတယ်တမင်းချက်ကလည်းမပြောဘူးဘာလို့လဲကျွန်တော်ကနေ့ရစာလို့ကလေးကိုနေ့ရစာထင်းတာလို့အဲ့တော့မပြန်ဇာတို့ကတော့ဒါကြတော့ကြည့်ကြည့်ပြီးတော့စီစဉ်ပါဒါကမပုံမတိုးတဲ့အကြော်တော်လေးတွေချစ်ဆိုင်ဟုတ်အဲ့တော့ဒီလေးကဘာထက်မေးခြင်းလဲအာကျွန်တော်တို့ပြည်သက်တွေကလည်းအကူတို့ကိုစိုးရင်ကြတယ်စိုးရင်ချက်တွေထဲမှာအရက်ပီယာတောက်တယ်ဟာလေပေါ့ဒေါ်လာကြီးမှဆိုကျွန်တော်လည်းပ
ပြောရင်တောက်ချင်တယ်ပို့ပြီးတော့တောက်ဖြစ်တယ်အဲဒေါ်လာကြီးကာလာမတိုင်ခင်တော့အရက်တိတ်မတောက်ကျွန်တော်တက်မှာကွန်မက်ကိုရောက်တော့အရက်ပို့တောက်ဖြစ်တယ်ဂရင်ဒီဘက်ရောက်တော့လေပို့တောက်ဖြစ်တယ်အဲဒါပေမဲ့ဒီဘက်ရောက်တော့နည်းနည်းတော့ပြန်အခုရှော့လိုက်အကိုတို့နဲ့တော့ဒီလေးအဲ့တော့ပြောပါလားပြည်သူတွေကလည်းစိုးရင်တွေရှိကြတယ်ပေါ့ကိုဝမ်းကျော်လည်းရှိမှာသူခန်းစားချက်တွေနဲ့သူ့ရဲ့ PR တွေနဲ့အရက်တောက်တာရှိတယ်ရှိတဲ့ခါကျတော့ဘာဖြစ်ဖြစ်ဒါကတော့လူသားတွေဖြစ်တဲ့အတွက်စက်ရုပ်တွေမဟုတ်တဲ့အတွက်ဒီဟာတွေတောက်လို့ရှိရင်တော့လူကိုထိခိုက်စေတာเนาะအမှန်ပဲအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့လေပြည်သူကိုတခခုအခုလို့ပြောပါအောင်ငါတော့ပလီဇာတွေကုန်ထုတ်တာမရှိတော့ဘူးဘာကြတော့အဲ့ဒါကြတော့အချက်တမားတော့ဘာဘာတွေဆိုဟုတ်တယ်လေနိုင်ငံသားတွေမှာဟုတ်တယ်လေအားလုံးသိတဲ့တိုင်းမှာစပိုက်တာမန်စူပါမန်ဘတ်စမန်ညမာဘတ်စမန်ဘတ်မန်ညမာနိုင်ငံမှာပေါ်တမန်နဲ့ထိနေတာရှက်ကီမန်ဟုတ်ရာရှက်ကီမန်ဒါဟာတာနောက်တော့ကင်မရာမန်အတီးပြောလို့ရတယ်ဒါအမှန်ပြောပြတာအရက်တောက်တယ်ဆိုတာတကယ်မှန်ပါတယ်ကျွန်တော်ခုနကပြောသွားတဲ့ဒီတိုင်းကြောက်တဲ့အဲပွေရင်းတို့မချစ်ဘူးလို့ဆိုရင်ကျွန်တော်တော်တော်ကားကြပါတယ်ချစ်လဲချစ်တာလို့ကားကြတယ်ကျွန်တော်မတောက်ပါဘူးဂျီယိုတို့ဆရောက်ချင်းတော့ပါမတောက်တွေ့တယ်အကိုတွေတော့တွေ့တယ်ကိုတို့ကြောင့်မတောက်နဲ့တော့ခမဟုတ်မှာအဲ့ချိန်မှာဝိုင်းကြော်လည်းမဆုံးဘူးအေးဟုတ်ကဲ့ပါကျွန်တော်ရှော့နိုင်တော့ရှော့ပါမယ်လို့လည်းခတိပေးခဲ့လို့ပါအဲ့တိုင်းပဲကျွန်တော်ကမဟုတ်တာအကုန်လုပ်ပါဒါပေမဲ့ကျွန်တော်ခံယူချက်တခုကမတရားတာတခုမှမလုပ်ပါဘူးဘူးကိုပြည့်မဟုတ်တာကျွန်တော်လုပ်မှာကိုယ်ခန္ဓာကိုယ်လည်းအဲ့တိုင်းမဟုတ်တာလုပ်မယ်မတရားတာမလုပ်ပါစားခြင်းတိုင်စားမယ်မစားရင်ဒီချိန်ပဲခံတာမျိုးပြီးသွားမှာပေါ့ဒါဆိုရင်အရက်တောက်တာကအခုမှတောက်တာလားတဲ့မဟုတ်ပါဘူးတခါတည်းဝင်ခံတာပါကျွန်တော်အသက်၄၀နဲ့အမှန်ပြောအောင်မင်းပြောမင်းပြောမှရပါလေအဲကျွန်တော်အသက်ကတိတွေတစ္ဆာရေလားကျွန်တော်အသက်44နှစ်ရှိတော့ပါကျွန်တော်ရက်တော့လာတာ16နှစ်သားကျော်ရေတော့လာတာကျင်းတရာတခုပြောရင်ဟိုတုန်းကရေတော့လာဒါဆိုအခုချိန်မှာဒုံးတို့ဖြတ်ကျွန်တော်တန်းပြေမှာပါကျင်းပြေပါဘာလို့လဲဆိုတော့ဒီအရှင်နေနဲ့သွားမယ်ဒီဟာဖြတ်လိုက်တဲ့ကတုံးကြီးနဲ့ကျွန်တော်လာမယ်ယောဂါတွေဝင်လာမယ်ကျွန်တော်ပြေပါဒါနဲ့ကိုယ့်ကိုယ်တော့ကျွန်တော်ထိမ့်ပါလေဒီအရက်ကိုတော့လာတာဘုမမဟုတ်ပါအဲ့ဒါလည်းလာတော့လာတော့နေမှာမဟုတ်ဘူးဒါဆိုရင်တော်လည်းဖြစ်မှလာလို့မင်းကျွန်တော်တော်လည်းမဖြစ်ခင်တည်းကကြီးမြင့်နိုင်ပါစားတော့ဆိုင်ဖွင့်လာတာကျွန်တော်အရက်ဆိုင်ဖွင့်လာတယ်ခေါ့အဲ့ဒီကတွေးကြည့်ကျွန်တော်မနဲ့မိုးလင်းလို့အိယာလုံးရင်ဒါကအရက်ကိုဒီဟာဖွင့်နေတာမဟုတ်ဘူးနော်အဲ့ဆိုင်ကြီးရှိအရက်ကောင်းကြောင်းကိုပြောတယ်မဟုတ်အဲ့ဆိုင်ကြောင်းလည်းမပြောပါဘူးနော်အဲ့ဆိုင်ကြောင်းလည်းမပြောပါဘူးအဲ့ဒီအရက်ဆိုင်ဖွင့်လာတဲ့ကောင်ကိုဥပမာပြောပြတာမိုးလင်းလာတဲ့ကျွန်တော်မျက်လုံးနှလုံးပွင့်ရင်အရင်ဆုံးစမ်းမိတာရပလင်းကိုစမ်းပါကျွန်တော်အဲ့လောက်တောက်ခဲ့တဲ့ကောင်ဒါပေမဲ့အခုချိန်မှာပြည်သူတွေဝိုင်းကားရတယ်ကုတူကျော်ရှော့တော့ပါခင်ဗျာဘသူရှော့တော့ပါခင်ဗျာတိတ်တယ်လေကျွန်တော်ကိုမုန်းရင်အဲ့စကားပြောမလားတောက်ပေဘောလို့ပြောမှာမို့ဒါပြက်ပြက်ပဲပြောတတ်လို့ပါချစ်လို့ပြောကြတဲ့စကားကိုကျွန်တော်လက်ခံပါတယ်ကျွန်တော်နားလေးထောင်ပါအခုဆိုရင်ကျွန်တော်ညနေဇောင်းမှာတောက်တယ်အဲအခုအဲအရင်ကပွဲဟိုဟာဘောတော့ကနေတယ်ကျွန်တော်မနေနိုင်ကျွန်တော်မနှစ်ပိုင်းနေသေးတူးတူးသေးသေးတောက်တယ်အခုဆိုရင်ကျွန်တော်မနက်ပိုင်းမှာမတောက်တော့ဘူးညနေပိုင်းညနေပိုင်းမှာပဲတောက်တော့တယ်ပေါ့နော်ဘုမျက်နာပန်းအောင်လေးတန်းနေတာဘာဖြစ်လို့လဲကျတော့ကျွန်တော်ပြောရမယ်ဆိုသူများတွေပြောတာကျွန်တော်ကြားလိုက်တယ်ဗျဘာလဲမိန်းကလေးအလှအိယာထားငိုကျွန်တော်ကြတော့ယောက်ျားလေးအလှမူးနေမှာအဲ့ဒါကြောင့်မို့ပါဒါမဟုတ်ဘူးနော်ရက်ကောင်းတူကြီးကသူဆိုလိုချင်တာတူကြီးကအရင်ကဟိုဒီတော်လိုင်းကြီးကာလမတိုင်ခင်ရဆိုလို့ရှိရင်ဒီချက်ပို့တောက်တယ်ဒီကာလမှာတော်တော်လျှော့တယ်နောက်ကလူရံမူမူပွဲကြီးကတော့ကျန်တဲ့ဒီကိုရောပေါ့เนาะဒီကိုကပွဲကတာအဲ9နာရီလောက်ဆိုပွဲကင်းရောက်ပြီပေါ့ဆိုတော့ဟို6နာရီမထိုးခင်ဒီနေ့တော့ပွဲစကားတွေကမတော့တော့ဆိုတော့ပြည်သူတွေပေါ်မှာကိုတို့ဟိုတံမိုးထားတယ်ပြောနေတယ်လို့ဖြစ်မှာဆိုဘူးပြီးပြောနေလို့ပြောတံမိုးထားတယ်လေးစားတယ်နောက်အကိုတို့နဲ့ဆိုတော့ဓမ္မရိုက်တဲ့လူတွေတို့ဒီပွဲတွေကရင်းနေပေါ့ဒါမှမဟုတ်အပြင်မှာတွေ့တဲ့ညီကောင်မောင်နှမရို့ဆိုပိုတိပါလေကိုတို့ဟိုထားလိုက်ပါတော့ဘူးဆိုင်ဆိုင်မှာရက်ကိုတို့ကြီးတို့တောက်နေတယ်အဲအခုတို့တောက်နေကြတယ်ဆိုရင်ဓာတ်ပုံလိုက်ရတဲ့လူအခုတက်တက်နေရာထပြီးပါဟိုဒီအရက်ဝိုင်းမှာဟိုရိုက်တဲ့ပုံကြီးပါသွားမှာဆိုလို့ဒါအခုတို့ကအရက်မတောက်တက်ဘူးဗီယာမတောက်တက်ဘူးဆိုညင်းတာမဟုတ်ဘူးဟိုဒီအောင်ညင်းကျင်တာမဟုတ်ဘူးပြည်သူတွေပေါ်တံပိုးထားတဲ့လေးစားတဲ့သဘောလေးစားမှုကိုပြတာပါ